ဟုတ်ကဲ့အားလုံးမင်္ဂလာပါဗျာကျွန်တော်ရဲ့မြန်မာနိုင်ငံ YouTube channel မှာပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီကပြပတ်ပေးမှာကပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့ဘက်ကနေမြန်မာလိုပို့လိုက်ရင်တစ်ဖက်ကိုကျွန်တော်အင်္ဂလိပ်လိုရောက်သွားစေမဲ့ကျွန်တော်မိုက်စာ keyboard ကလေးကိုကျွန်တော်ခါဒီနေ့မိတ်ဆက်ပေးမှာဖြစ်ပါရစေကိုကပေါ့နော်ဒီမြန်မာလိုရေးပို့လိုက်တာနဲ့တစ်ဖက်ကိုအင်္ဂလိပ်လိုရောက်သွားတယ်ဆိုတော့ကကျွန်တော်ကဒီဟိုအလွယ်ပြောလိုက်တာပေါ့နော်ကျွန်တော်တို့ကဒီဘက်ကနေမြန်မာလိုရေးလိုက်တယ်ဟိုဘက်ကိုကျွန်တော်တို့ကဘယ်ဘာသာစကားနဲ့ရောက်စေချင်တာလဲဆိုတော့ကိုကျွန်တော်ကရွေးလိုရတယ်ဥပမာကျွန်တော်တို့ကမြန်မာလိုရေးလိုက်တယ်တစ်ဖက်ကိုကျွန်တော်အင်္ဂလိပ်ဟိုအင်္ဂလိပ်လိုရောက်စေချင်တာလားဂျပန်လိုရောက်စေချင်တာလားထိုင်းလိုရောက်စေချင်တာလားဒါမှမဟုတ်ရင်ကျွန်တော်ကိုရီးယားလိုရောက်စေချင်တာလားဆိုတာကျွန်တော်တို့ဒီဟိုနိုင်ငံခြား language စကားတွေကိုကျွန်တော်ကဒီမှာရွေးလို့ရတယ်ပေါ့နော်ဒီမှာဘာသာစကားပေါင်းကျွန်တော်200ကျော်ပေါ့နော်အဲ့ဒီ200ကျော်ကိုကျွန်တော်ကဒီ keyboard က support ပေးတယ်ပေါ့နော်ကျွန်တော်ကမြန်မာလိုရေးလိုက်တာနဲ့တစ်ဖက်ကိုဘာသာစကားပေါင်း220ကျော်နဲ့ကျွန်တော်ကစကားပြောနိုင်မှာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီနေ့မှာ keyboard ကလေးကိုရှင်းပြပေးမယ်ပေါ့နော်အဲ့ဒါကကျွန်တော်အရင်ကတခါတင်ခဲ့ပေးပြီးသားပေါ့နော်အဲ့ဒီတုန်းကတင်ခါတင်တာကကျတော့ကျွန်တော် Gboard keyboard ကို Gboard keyboard ကိုဒီ original မပါတဲ့ဖုန်းနဲ့ကျွန်တော်ကပြလိုက်တာပေါ့နော်အခုမှဆိုရင်တော့ကျွန်တော်က original ပါတဲ့ဖုန်းနဲ့ဒီ Gboard original ပါပြီးသားဖုန်းနဲ့ပြမှာပေါ့နော် Gboard original ပါပြီးသားနဲ့မပါပြီးသားဘာကွာတာလဲဆိုရင်ကျွန်တော်တို့ကဒီနေရာမှာ Gboard မပါတဲ့ဖုန်းတွေကကျွန်တော် Play Store ကနေ down ပြီးသွားရင်ကျွန်တော် application အနေနဲ့ screen ပေါ်မှာမြင်ရတယ်ပေါ့နော်အဲ့ဒါဆိုတော့လောက်ရလွယ်တယ် Gboard original ပါပြီးသားဖုန်းတွေကကျွန်တော်တို့ဒီ screen ပေါ်မှာမပေါ်ဘူးပေါ့နော် application တစ်ခုအနေနဲ့မပေါ်ဘူး setting ထဲမှာတော့သူကအဲ့ဒီ Gboard ဟို feature ကပါတယ်ပေါ့နော်အဲ့လိုမျိုးကွာတယ်အဲ့ဒီတော့ကကျွန်တော်ကဒီ original မပါတဲ့ဟာနဲ့ပြခဲ့တာဆိုတော့ဟို application အနေနဲ့ကျွန်တော် screen ပေါ်ကနေလုတ်ပြလိုက်တော့ဒီ setting ထဲကနေမလုတ်တတ်တဲ့လူတွေရှိတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီနေ့မှာဒီလုတ်ပြပေးမယ်ပေါ့နော်တကယ်လို့ဒီ original Gboard original မပါတဲ့ဖုန်းတွေကကျွန်တော်ဒီဗီဒီယိုမှာဟို description မှာ link ပေးထားမယ်အဲ့ဒီဗီဒီယိုလေးကနေတွားပြီးတော့ကြည့်လုပ်လိုက်ပေါ့နော်အခုဒီအတူတူပဲဖြစ်တယ်ပေါ့နော်ဒီမှာတော့ကျွန်တော်ကဒီ original ပါပြီးသားလူတွေအတွက်ပြပြမယ်โอเคကျွန်တော်ကဘယ်လိုလုပ်မလဲဆိုရင်ပထမဆုံးအနေနဲ့ကျွန်တော်ဒီ Play Store ထဲကိုကျွန်တော်တစ်ချက်သွားပြီးသွားဆိုရင်ကျွန်တော်ဒီနေရာမှာ Gboard ဆိုပြီးရိုက်ရှာလိုက်ရိုက်ရှာပြီးသွားဆိုရင်ကျွန်တော်ဒီနေရာလေးမှာ update တောင်းနေတယ်ဆိုရင်ကျွန်တော်ဒီနေရာလေးမှာ update နေလိုက်ပေါ့နော်ဒါကတော့ကျွန်တော်ဒီဟိုမပါတဲ့ဖုန်းတွေပေါ့နော်ဒီ original ပါတဲ့ဖုန်းတွေကဒီလိုပေါ်နေမှာပေါ့နော်အဲ့ဒါကိုကျွန်တော်ကဒီနေရာမှာ update တင်လိုက် original မပါတဲ့ဖုန်းတွေကတော့ကျွန်တော်ကဒီနေရာမှာဒီ install လုပ်ခိုင်းလိမ့်မယ်အဲ့ဒါကို install လုပ်လိုက်ပေါ့နော်ဒါဆိုတော့ screen ပေါ်မှာကျွန်တော်ဒီ application လေးရောက်လာလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီ description မှာအဖြစ်ဖြစ်ကျွန်တော် link ပေးထားလိုက်မယ်အဲ့ဒါနေ simple လို့လုပ်ရမလဲဆိုတော့တွေ့ကြည့်လိုက်ဒီ original ပါပြီးသားဖုန်းတွေကဒီနေရာလေးမှာupgrade မြင်လိုက်ပေါ့နော်အရင်ဆုံးကျွန်တော်ဒီနေရာလေးမှာ upgrade မြင်ပြီးမှကျွန်တော်က setting ထဲကနေတစ်ချက်ဝင်ပြီးတော့လောက်အောင်မှာဖြစ်တယ်ပေါ့နော် okay ဒီမှာပေါ့နော်ကျွန်တော်တို့ကဒီ upgrade လုပ်ပြီးသွားရင်ဒါမျိုးလေးပေါ်လာလိုက်မယ်ဒါကတော့ကျွန်တော်တို့က Gboard original ပါတဲ့ဖုန်းဆိုတော့ကျွန်တော်တို့ဒီ open မှာပါတာပေါ့နော် application တစ်ခုအနေနဲ့အသုံးပြုလို့မရဘူး setting ထဲကနေဝင်လောက်ရတာဖြစ်တဲ့အတွက်ဒီမှာ original မှာပါတဲ့ဖုန်းတွေက open နဲ့သွားလို့ရတယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော် setting ထဲကိုကျွန်တော်တစ်ချက်သွားရမယ်ပေါ့နော် okay ကျွန်တော်ဖုန်း setting ထဲကိုတစ်ချက်သွားမယ် okay သွားပြီးသွားပြီဆိုရင်ကျွန်တော်တို့ဒါကတော့ MI phone setting နဲ့ကျွန်တော်ကပြလိုက်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ MI phone တွေမှာဆိုရင်ဒီမှာကျွန်တော် additional setting ဆိုတာပါတယ်အဲ့ဒီထဲကိုကျွန်တော်တစ်ချက်ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာဒီ language and import ဆိုတာပါတယ်ပေါ့နော်အဲ့ထဲကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာ manage keyboard ဆိုတာရှိတယ်ပေါ့နော်ဒီဟာလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်ဝင်လိုက်ဒီအပေါ်ဆုံးမှာကျွန်တော် Gboard ဆိုပြီးတော့ keyboard ကလေး on နေတာတွေ့လိမ့်မယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီအသုံးပြုလို့ရတယ်အရင်ဆုံး setting ချိန်မယ်ဆိုရင်အဲ့ထဲကနေသွားချိန်လို့ရတယ်အကယ်၍ကျွန်တော်တို့ setting နေမတူတဲ့လူတွေကလည်းမတွေ့ဘူးဆိုရင်ကျွန်တော်ဒီ setting ဆက်စပါမှာကျွန်တော Gboard ဆိုပြီးတော့ကျွန်တော်ဒီနေရာလေးမှာရိုက်ရှာလိုက်ပါเนาะရိုက်ရှာလိုက်ရင်ဒီအပေါ်ဆုံးမှာပေါ်လာလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်ပထမဆုံးကတော့ဒီအပေါ်ဆုံးမှာ language ပေါ့เนาะ language ဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်ဒီဟို keyboard တွေကိုကျွန်တော်ဒီဘာသာစကားတွေကိုအပ်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်အင်္ဂလိပ်ကနှစ်ခုခရက်ရှိပြီသားဒါဆိုရင်ကျွန်တော် Burmese ကိုကျွန်တော် Burmese language ကိုကျွန်တော်ကဒီမှာတစ်ခုအပ်လိုက်မယ်ပေါ့နော်ဒီနေရာမှာ dance ဆိုတာလေးကိုကျွန်တော်တစ်ချက်နေတယ်အဲ့တော့ဆိုရင်ဒီနေရာလေးမှာကျွန်တော်တို့ဒီ Burmese ရောက်သွားလိမ့်မယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ကဒီမှာကဟိုအများကြီးလုပ်လို့ရတယ်ပေါ့နော်ဒီနေရာမှာကိုလိုချင်တဲ့ဘာသာစကားတွေကိုရွေးချယ်လို့ရတယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်အင်္ဂလိပ်နဲ့ဟိုနဲ့ပဲထားလိုက်တော့မယ်ပေါ့နော်အင်္ဂလိပ်နဲ့ဒီ Burmese နဲ့ပဲကျွန်တော်ထားလိုက်မယ်ဒီနေရာမှာကျွန်တော်ထိုင်းနေပါလေလဲလုပ်လို့ရတယ်ပေါ့နော်ထိုင်းရင်တော့ကျွန်တော်ကိုကထိုင်းစကားတက်တယ်ဆိုရင်ထိုင်းဟာတယ်လဲထည့်လို့ရတယ်ဒီနေရာမှာကျွန်တော်ရှုပ်နေမှာကြောက်လို့မပြတော့ဒုတိယကဟာကျတော့ဒါကတော့ကျွန်တော်တိတ်ပြီးတော့အရင်မကြည့်ဘူးပေါ့နော်ဒါဒီမှာဆိုရင်ကျွန်တော်တို့ဒီ keyboard ရဲ့အတကြက်ကကျွန်တော်တင်းနေလဲကိုယ့်ဟာကိုဒီ custom တင်းနေ create လုပ်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တင်းနေကိုတစ်ချက်ဝင်လိုက်မယ်ဝင်လိုက်ရင်ကျွန်တော်ကဒီမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ pay auto pay ထားတဲ့ theme ကိုလည်းကျွန်တော်ကအသုံးပြုလို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်ကဒီကျွန်တော်တို့ရဲ့ပုံလေးဖြစ်ဖြစ်ကျွန်တော်တို့ရဲ့ဒီချစ်သူကြီးစားရဲ့ပုံလေးတွေပဲဖြစ်ဖြစ် keyboard မှာနောက်ခံထားခြင်းနဲ့ဆိုရင်လည်းရတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီအပေါ်ဆုံးကဒီအပေါင်းလေးဆိုတာအပေါင်းလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော် mighty ဆိုတဲ့အောက်ကအပေါင်းလေးကိုတစ်ချက်နှိပ်ပြီးတော့ဆိုရင်ကျွန်တော်ကဒီနေရာမှာကိုလှုပ်ချင်တဲ့ပုံပေါ့နော်ကိုရွေးချင်တဲ့ပုံကိုဒီနေရာလေးမှာကျွန်တော်ကတစ်ချက်ထားပေးရမယ်ပေါ့နော် okay ကျွန်တော်ကတော့ဒီပုံလေးကိုတစ်ချက်ရွေးကြည့်လိုက်မယ်ပေါ့နော်ဒီညာလေးမှာကိုက keyboard နဲ့ဟိုနဲ့ဒီညာမှာချိန်လို့ရတယ်ပေါ့နော် okay ဒီလိုလေးချိန်ပြီးသွားပြီဆိုရင်ကျွန်တော်ဒီညာမှာနှိပ်စွာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ကဒီအောက်ကပုံကိုကျွန်တော်
ဒီမိန်ချင်လည်းရတယ်ကျွန်တော်ကပို့ပြီးတော့လင်းချင်လည်းရတယ်ပေါ့နော်ကျွန်တော်ဒီစလုံးလေးတွေမြင်အောင်တော့ထားပါတော့ဒါမျိုးကြီးတော့အပြည့်အစုံတော့မလုပ်နဲ့ပေါ့နော်ဘာလို့လဲဆိုရင်ကျွန်တော်ဒီစလုံးလေးမမြင်ရဘဲနဲ့ပုံကြီးကဖုံးသွားမှာစိုးလို့ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီညလေးမှာကိုနဲ့ကိုက်တယ်လို့ကိုကျွန်တော်ချိန်ထားလိုက်ချိန်ထားပြီးကျွန်တော် down နေလိုက်နေပြီးတော့ဆိုရင်ကျွန်တော်ဒီညလေးမှာ apply ဆိုတာလေးကိုကျွန်တော်တစ်ချက်နေလိုက်ပေါ့နော် okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီဟာကရသွားပြီရသွားပြီဆိုရင်ကျွန်တော်ဒီမှာ setting ကတော့ကျွန်တော်တော်တော်များများတော့ချိန်ပြီးသွားပြီအဲ့ဒါဆိုရင်ကျွန်တော်တစ်ချက်ပြန်ပြီးတော့ထွက်လိုက်မယ်ပေါ့နော်ထွက်လိုက်မယ် okay ကျွန်တော် hotel ကိုပဲပြန်သွားမယ်ဆောနာကဒီဒီပေါ်မှာလည်းရိုက်ရှာလို့တော့ရပါတယ်ကျွန်တော်ဒီမှာ keyboard ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်မယ် okay keyboard လည်းဒီမှာ current keyboard ဆိုပြီးတော့ပေါ်တယ်ပေါ့နော်ဒီထဲမှာ current keyboard ကလေးကိုကျွန်တော်တစ်ချက်နှိပ်လိုက်နှိပ်လိုက်ရင်ကျွန်တော်တို့ကဒီမှာ current keyboard ဆိုပေါ်တယ်ကျွန်တော်ကဒီမှာလက်ရှိအသုံးပြုနေတာပုဂံ keyboard ပေါ့နော်ပုဂံ keyboard ကကျွန်တော်ဒီမလုပ်တော့ဘဲနဲ့ကျွန်တော် Gboard ကိုပြောင်းခြင်းနေဆိုရင်ဒီထဲမှာကျွန်တော် Gboard ကိုတစ်ချက်ရွေးပေးလိုက်မယ်အောက်ဆုံးမှာပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်ရပြီပေါ့နော် okay ဒါဆိုရင်ကျွန်တော်ဘယ်လိုပြောမလဲပေါ့နော်ကျွန်တော်ဒီတစ်ချက်သွားလိုက်မယ် Messenger ထဲကိုကျွန်တော်တစ်ချက်သွားလိုက်မယ် okay ဒါဆိုရင်ကျွန်တော်ကဒီမှာစကားပြောကြည့်မယ်ပေါ့နော် keyboard နဲ့စကားပြောကြည့်မယ်ဒီထဲမှာ keyboard ကလေးရေးတဲ့နေရာတစ်ချက်ထောက်လိုက်ထောက်လိုက်ကျွန်တော်ပုံမှန်တိုင်းဆိုရင်ကျွန်တော်ကဒီနေရာမှာဒီဟာဒီလိုတိုင်းပဲပေါ့နော်ကျွန်တော် translate နဲ့မရဘူးပေါ့နော်ကျွန်တော်ဘယ်လိုရကျင်လဲဆိုရင်ကျွန်တော်ဒီ emoji လေးရဲ့ဒီအောင်နာလေးမှာပေါ့နော်ဒီ down နာလေးရဲ့ emoji လေးရဲ့ keyboard အောင်နာလေးမှာအဆက်ကလေး30ပေါ့နော်ဒီဘက်က microphone လေးရဲ့ဘေးနားပေါ့နော်အဲ့ဒီအဆက်ကလေး30ကိုကျွန်တော်တစ်ချက်နှိပ်ပြီးရင်ကျွန်တော်ကဒီ god ရဲ့လာလိမ့်မယ်ပေါ့နော် god is ကိုကျွန်တော်ကနှိပ်လိုက်ဒါမျိုးလေးပေါ်လာလိမ့်မယ်ဒါမျိုးလေးပေါ်လာရင်ကျွန်တော်ကဘာလုပ်ရမှာလဲဆိုရင်ဒီအောင်နာလေးမှာ translate ဆိုတာတွေ့ရနော်ဒီဟာလေးပေါ့နော်ဒါလေးကိုကျွန်တော်ဒီအပေါ်ရွှေ့ရမှာပေါ့နော်ဒီကြားထဲကိုရောက်အောင်ရွှေ့ရမယ် okay ဒီလိုလေးကြောက်သွားဆိုရင်ကျွန်တော်ရပြီအဲ့ဒါဆိုရင်ကျွန်တော်တစ်ချက်ပြန်ပြီးတော့ထွက်လိုက်ပြီပေါ့နော်ဒီအပေါ်နားလေးမှာကျွန်တော် translate G ဆိုတဲ့ဟာလေးပေါ်လာပြီပေါ့နော်အဲ့ဒါလေးပေါ့နော်အဲ့ဒါလေးပေါ်လာပြီ okay အဲ့ဒါလေးကိုကျွန်တော်ကဒီတစ်ချက်နှိပ်လိုက်ပြီပေါ့နော်ကျွန်တော်ကနိုင်ငံခြားသူတွေနဲ့နိုင်ငံခြားသားတွေနဲ့စကားပြောမယ်ဆိုရင်ကျွန်တော်ကအဲ့ဒီ translate ကလေးကိုကျွန်တော်ကတစ်ချက်နှိပ်ပြရမယ်ပေါ့နော် okay ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်အဲ့ဒါဆိုရင်တော့ကျွန်တော်ဒီညလေးမှာရပြီပေါ့နော်ကျွန်တော်ကဘယ်လိုမျိုးဘာသာစကားကိုရောက်သွားစေချင်တာလဲပေါ့နော်ဒီမှာဆိုရင်ကျွန်တော်ကဒီမြန်မာလိုရေးမယ်ပေါ့နော်မြန်မာလိုရေးလိုက်မယ်ဒီဘက်မှာကျွန်တော်ရောက်သွားစေမယ်ဒီဟွာပေါ်တယ်ပေါ့နော်ဘလို့အင်္ဂလိပ်လိုရောက်စေချင်တာလားထိုင်းလိုရောက်စေချင်တာလားကျွန်တော်ကဂျပန်လိုရောက်စေချင်တာလားရွေးလို့ရတယ်ဒီမှာကကျွန်တော်အော်တိုကအင်္ဂလိပ်ဖြစ်နေတယ်ပေါ့နော်အင်္ဂလိပ်ဆိုရင်ကျွန်တော်ကဒီမှာဒီမြန်မာလိုရေးကြည့်လိုက်မယ်ပေါ့နော် okay sorry okay ကျွန်တော်လွယ်တဲ့ဟာပဲတစ်ချက်ရေးကြည့်လိုက်မယ်ပေါ့နော် okay ဒီညလေးမှာကျွန်တော်တွေ့ရနော်ကျွန်တော်ကတော့ဒီမှာအောင်နာလေးမှာဒီဟွာမြန်မာလိုရေးလိုက်တာအပေါ်မှာကျတော့ကျွန်တော်ပို့လိုက်ရင်အင်္ဂလိပ်လိုရောက်သွားလိမ့်မယ် okay ဒီမှာဆိုရင်ကျွန်တော်အင်္ဂလိပ်လိုရောက်သွားလိမ့်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်နောက်ထပ်တစ်ကြောင်ရေးကြည့်မယ် okay ကျွန်တော်နောက်ထပ်တစ်ကြောင်ရေးကြည့်လိုက်မယ်ဒီညလေးမှာကျွန်တော်နောက်ထပ်တစ်ကြောင်ရေးကြည့်လိုက်မယ်ပေါ့နော်ဟော okay ကျွန်တော်စလုံးပေါင်းမှားသွားတယ် okay ဒီမှာပေါ့နော်ဒါမျိုးလေးကျွန်တော်တို့ကဒီမှာ how are you ပေါ့နော်နေကောင်းလားဆိုရင်ကျွန်တော်အဲ့လိုမျိုးပို့လိုက်ရတယ်ကျွန်တော်တို့ကအင်္ဂလိပ်လိုမဟုတ်ဖက်နဲ့ကျွန်တော်တို့ကဒီတခြားဘာသာစကားနဲ့ပို့ချင်တယ်ဆိုရင်ဒီဘက် downer လေးရပေါ့နော်ညာဘက် downer လေးရကျွန်တော်တို့ဒီမှာတစ်ချက်နေလိုက်ဒီမှာအင်္ဂလိပ်စာဖြစ်နေတာကိုကျွန်တော်တို့ကကိုရီးယားစာဆိုရင်ကိုရီးယားလိုရရပေါ့နော်ဒီမှာဆိုရင်ကျွန်တော်ကိုရီးယားလိုရောက်စေချင်တယ်ဆိုရင်ကျွန်တော်တို့ကမြန်မာလိုပဲရရမှာပေါ့နော်ကျွန်တော်ဒီညာလေးမှာတစ်ချက်ရိုက်ကြည့်လိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်ကိုရီးယားလို့ဆိုရင်နေကောင်းလာပါတော့နေကောင်းလာလို့အမြင်ရတယ်နောက်ပြီးတော့ကျွန်တော်ဒီကိုရီးယားဟာကိုမကြိုက်ကျွန်တော်ထိုင်းလို့ရအကုန်လုံးပြောင်းလို့ရရပါတော့ဒီနေရာမှာဘာသာစကားကကျွန်တော်200ကျော်ပါတယ်ပေါ့နော်ကျွန်တော်တို့ဒီကိုကတစ်ဖက်ကိုရောက်သွားစေချင်တဲ့ဘာသာစကားကိုဒီနေရာမှာရွေးရုံပဲပေါ့နော်ဒီဘက်တစ်ဖက်ကတော့ကျွန်တော်တို့ဒီကိုရေးမဲ့ဟာပေါ့နော်ကိုရေးမဲ့ဘာသာစကားကိုရွေးရမှာဒီနေရာမှာကျွန်တော်တို့ကမြန်မာနဲ့ရေးမှဖြစ်တဲ့အတွက်အဲ့နေရာမှာတော့မြန်မာကိုပဲထားရမယ်ဒီဘက်တောင်းလာတာကျွန်တော်တို့ကိုဟိုတစ်ဖက်ကိုရောက်သွားစေချင်တဲ့ဘာသာစကားကိုကျွန်တော်တို့ကဒီနေရာမှာထားရမှာပေါ့နော် okay ဒါဆိုတော့ကျွန်တော်ဒီနေ့အတွက်ကတော့နားလည်လောက်ပြီပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မရှင်းလဲဒီ comment မှာမေးခဲ့ပါတော့အရင်ကလည်းကျွန်တော်ဗီဒီယိုတစ်ပုဒ်တင်ခဲ့တယ်အဲ့ဒါကကျွန်တော်ဒီဟိုပါတော့ဖုန်းမှာ Gboard keyboard ကျွန်တော် original မပါတဲ့ဟာတွေကပေါ့နော်သူအဲ့ဒီလိုဖုန်းတွေအတွက်ကျွန်တော်ကပြတ်ပြတ်ခဲ့တာအဲ့ကဲ original မပါတဲ့ဖုန်းတွေက setting တွေကဝင်လုတ်เสียမလို့ပေါ့နော်ဒီဟိုမှာ screen မှာ application လေးပေါင်နေလိမ့်မယ်အဲ့ဒါနေတော့ပြီးတော့လုတ်လို့ရတယ်ကျွန်တော်ဒီ description မှာလည်းလုံနီးကိုကျွန်တော်က link ပေးထားလိုက်မယ်ပေါ့နော်အရင်ကတင်ပေးပြီးသားဆိုတော့ okay ဒါဆိုတော့နားလည်လောက်ပြီပေါ့နော်ဒီ video လေးကတော့ဒီလောက်ပဲကျွန်တော်နောက်ထပ် video မှာပြန်ပြီးတော့တွေ့ကြမယ်